Hello everyone အားလုံးပဲမင်္ဂလာပါရှင်ကျမတို့ Complete IELTS Facebook page ကနေကြိုဆိုလိုက်ပါတယ်ကျမတို့ဒီ page လေးကိုထားစပြီးတော့establish လုပ်ရတဲ့အကြောင်းရင်းကတော့မြန်မာနိုင်ငံမှာကျောင်းသားတော်တော်များများကပညာရေးမပြီးမမြောက်ဖြစ်တယ်ပြီးတော့ကျတော့ English ကိုလေ့လာဖို့အခက်အခဲတွေအများကြီးရှိတော့တွေ့ရတယ်ပေါ့နော်အချို့ကလည်းလေ့လာနေတယ်ဒါပေမဲ့ဒီလမ်းမမှန်ဘူး especially when they're going to take the IELTS exam ဖြေမှုစူးစမ်းတဲ့အခါတွေမှာလည်းတချို့ကပြင်ဆင်နေတာတော့6လလောက်ရှိပြီအမှတ်ကတက်မလာဘူး like reading မှာဒီလောက်မှတက်နေတယ်ဒါမှမဟုတ်ရင် listening မှာဒီလောက်မှတက်နေတယ်အဲ့လိုမျိုးအခက်အခဲလေးတွေကိုပြည်လည်စေချင်တဲ့အတွက်ကြောင့်ဒီ page လေးကိုထောင်ရတာဖြစ်ပါတယ်အဲ့တော့ကျမတို့ page လေးမှာကျောင်းသားတွေအတွက် especially တော့ IELTS အတွက်ပေါ့နော်exam approach တွေ strategies တွေ tips and tricks တွေ shortcuts တော့မဟုတ်ပါဒါပေမဲ့နည်းလမ်းလေးတွေအသုံးပြုလို့ရမယ့် parts လေးတွေအကြောင်းကိုပြောပြသွားမှာဖြစ်ပါတယ် Okay so let's get started အရင်ဆုံးကျမတို့ဒီနေ့ပြောမယ့်ခေါင်းစဉ်ကတော့ reading strategies ဖြစ်ပါတယ်ကျမအစတော့ English လိုလေးရှင်းပြမလားလို့စဉ်းစားပါတယ်ဒါပေမဲ့မြန်မာကျောင်းသားတွေကိုပို့ပြီးတော့ရှင်းရှင်းလင်းလင်းနားလည်သဘောပေါက်စေချင်တဲ့နားလည်သဘောပေါက်စေချင်တာဖြစ်တဲ့အတွက်ကြောင့်ကျမမြန်မာလိုနဲ့အင်္ဂလိပ်လိုညှပ်ပြောပါမယ် Okay so ကျမတို့မှာ reading strategies တွေအများကြီးရှိပါတယ် reading strategies ကျမတို့ကစာတစ်ခုကိုဖတ်တယ် especially academic ကျမတို့ဖတ်တဲ့အခါမှာမိခွန်းတွေဖြေခြင်းလို့အမှတ်ရခြင်းလို့ဖတ်တဲ့အခါမှာကျမတို့သုံးပြုလို့ရတဲ့methods လေးရှိပေါ့နော်အဲ့ဒါလေးကဘာလဲဆိုတော့ဒီနေ့ရှင်းပြသွားမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကတော့ကျမတို့အများကြားနေရတဲ့ဇလိုက်ကျော်နှစ်ယောက်ကတော့ skimming and scanning ပေါ့နော်skimming and scanning they are categorized into fast reading technique နော်သူကမြန်ဆန်အချိန်တိုအတွင်းမှာလိုချင်တဲ့အဖြေရအောင်သုံးပြုလို့ရတဲ့ methods strategies တစ်ခုပေါ့နော်ဒါ skimming and scanning အဲ့တော့ကျမတို့အချိန်လေးကြာတယ်ပြီးတော့အချိန်ပိုကြာပေးရတဲ့ reading methods နှစ်ခုက intensive နဲ့ extensive ဆိုပြီးတစ်ခုရှိရပါတော့ဒါဆိုရင် predicting နဲ့ visualizing ဆိုတာပါလဲဆိုပြီးတော့မိကုန်ကြီးရှိတယ်အဲ့တော့ predicting နဲ့ visualizing ဆိုတာတကယ်တမ်းတော့ reading တွေကိုတချို့ကတော့ category တစ်ခုအနေနဲ့မထည့်ချင်ကြဘူးဘာဖြစ်လို့လဲဆိုတော့ like there's hardly any reading in it ဘာမှတော့သိမဖတ်ရဘဲနဲ့ကျမတို့ကဒါကို strategy ထဲမှာ reading strategy တစ်ခုအနေနဲ့မထည့်ချင်ဘူးပေါ့နော်ဒါပေမဲ့ဒီနှစ်ခုကလုံးဝအရေးပါတဲ့အရာနှစ်ခုလည်းဖြစ်တယ်ဆိုတာကျမရှင်းပြပါမယ်Okay, so first of all, predicting means you're going to try and guess what is going to happen next, right? So we can predict the future, predict the outcomes. So predict လုပ်တယ်ဆိုတာအနာဂတ်မှာဘာဖြစ်လာမယ်ဆိုတာကိုကြိုတင်မှန်းဆပြီးတွေးတောတာပြောတာပေါ့အဲ့တော့ predict လုပ်လို့ရတယ်ကျွန်တော် predict လုပ်တဲ့အခါကျရင် usually reading articles တွေတွေ့တဲ့အခါကျရင်ဘာလဲဆိုတော့အရင်ဆုံးမှာ eye catching ဖြစ်တဲ့ခေါင်းစဉ်ကြီးပါတယ်ပြီးတော့တခြားဒီပေါ့ photos တွေတခါလေလဲ illustrations တွေ animated cartoons တွေတခါလေကြာရင် tables တွေ visual graphs like graphs တွေပြီးတော့ visual information တွေပေါ့ graphs တွေ line chart bar chart everything so ဒီပုံလေးပါပေါ့နော်အဲ့ဒါတွေကိုကျမတို့ကမြင်လိုက်တဲ့အခါမှာအရင်ဆုံးငါကတော့ဘယ်အကြောင်းအရာကိုဖတ်ရရမယ် Is it about school? Is it about fashion? Or is it about the environment? ဒါကိုကျမတို့ကကြိုပြီးတော့မှန်းဆတဲ့ဟာကို predicting လုပ်တယ်လို့ခေါ်ပါတယ်predicting လုပ်တဲ့ဟာကတကယ်တမ်းကျမတို့မသိပါတာပဲလုပ်နေမိတယ်ကျမတို့ဒီတစ်ခါတော့ဒီ method လေးကိုလေ့လာပြီးရင်တော့ကျမတို့ predict ကိုတတိလေးထားပြီးတော့ mindfully predict လုပ်ကြမယ်ပြီးတော့ကြတော့we're going to get benefits from this method
နော်predict လုပ်တဲ့အခါမှာအရင်ဆုံးမှာခေါင်းစဉ်ကိုဖတ်ရပါတယ်ခေါင်းစဉ်ကအရေးကြီးဆုံးပေါ့နော်လူတစ်ယောက်မှာခေါင်းကlike it includes the brain so အရေးကြီးဆုံး part ဖြစ်နေတယ်လို့ပဲခေါင်းစဉ်ကလည်းဒီစာတစ်ပိုက်လုံးမှာအရေးကြီးဆုံးအခန်းကဏ္ဍမှာပါဝင်တယ်ပြီးတော့ကျမတို့ predict လုပ်ဖို့ဆိုရင်ဗာလေးဖတ်လို့ရသေးလဲဆိုတော့ subtitles လေးဖတ်လို့ရသေးတယ် subtitles လေးဖတ်ခြင်းအပြင်သူကတော့ဘယ်လို organize လုပ်ထားတယ်သူတို့ရဲ့ speech ကို dialogue ကိုဘယ်လိုlike present လုပ်သွားမယ်ဆိုတာကို idea ရစီတယ် okay so ကိုကဘယ်လမ်းကိုဘယ်လိုရှောက်ရမလဲဆိုတဲ့ idea လေးရတဲ့အခါမှာyou will be well prepared for the upcoming challenges okay ပြီးတော့နောက်တစ်ခုက visualizing ဆိုတာကျမတို့တွေ့ရပုံလေးတွေကိုဒါမှမဟုတ်ရင်ကျမတို့တို့ပေးထားတဲ့ information ကနေပြီးတော့ကျမတို့ကမြင်ရအောင်ကြည့်ရမယ် okay are they going to talk about the positive effects of like environmental changes or negative effects of like developments in technology ဒီလိုမျိုးကျမတို့ positive ကိုပြောရမှာလား negative ကိုပြောရမှာလားဒါမှမဟုတ် neutrally ပြောမှာလားဘယ်လိုကြောင်းရာတွေပြောမယ်ဆိုတော့ကိုကမျက်လုံးထဲမှာမြင်အောင်ကြည့်ရ we are trying to do you know like imagine things in our eyes we're trying to imagine things then it means it is visualizing ကျမတို့ predicting နဲ့ visualizing ကိုလုပ်တဲ့အခါကျရင်စက္ကန့်20ထပ်ပို့မကြပါဘူးတကယ်တမ်း15စက္ကန့်လောက်နဲ့အပြီးအမြဲတမ်းလုပ်နေကြတာပဲကျမတို့ဒီnewspapers တွေ magazines တွေFacebook page တွေ scroll လုပ်တဲ့အခါကျရင်ဗာလုပ်ကြလဲဆိုကျမတို့ပုံတွေကြည့်ကြတယ်တဘောပြီးတော့ခေါင်းစဉ်တွေကြည့်ကြတယ်ပြီးတော့မှ we pause when we see something that interests us right so ကိုစိတ်ဝင်စားတဲ့ဟာတစ်ခုကိုခေါင်းစဉ်ပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ပုံလေးကိုပဲမြင်လိုက်တော့မှခဏရက်ပြီးတော့ကိုက we will try and predict ကျမတို့ဒီစာပိုက်ကြီးတစ်ခုလုံးတော့မဖတ်ဘူးအရင်ဆုံး predict လုပ်တယ် okay ဒါကိုစိတ်ဝင်စားမယ့်ကိစ္စလားဘာကြောင့်ပြောရမလဲဆိုတာကို predict လုပ်တယ် visualize လုပ်တယ်ပြီးတော့မှကျမတို့ဖတ်တယ်နော်ဒါက predicting နဲ့ visualizing method ပါပဲokay အဲ့တော့ကျမတို့ဒါအရင်ရေးကြည့်ရယ် IELTS မှာ especially predicting အရေးကြီးရယ်ဘာလို့လဲဆိုတော့အရင်ပေါ့အခုနောက်ပိုင်း IELTS reading paragraphs တွေ passage တွေပြီးထားတဲ့အခါမှာသူတို့ပုံမထည့်ပြီးတော့ကိုကတော့ predict လုပ်လို့ပဲရမှာနော် okay ပြီးတော့နောက်တစ်ခုကတော့ fast reading technique ထဲမှာပါတယ် skimming and scanning are very very important မှန်မှန်ကန်ကန်သုံးတတ်မယ်ဆိုရင်ကိုတို့အများကြီးအကျိုးရှိတယ်အဲ့တော့like လူဆိုတာတော့နော်ကိုယ်စာပိုက်ကြီးပေးထားရင်အောင်စာပိုက်ကြီးအကုန်ဖတ်လိုက်မယ်ငါစာပိုက်ကြီးအကုန်ဖတ်လိုက်ပြီးတော့ဖြေတွေအကုန်ရှာပလိုက်မယ်ပေါ့နော် but IELTS exam မှာကျတော့20 minutes ပဲရတယ် passage က3ခုပေးထားတယ်တစ်ခု20 minutes ရတယ်ဒါအပြင်ဒါ20 minutes ဆိုတာမိကုန်းနေပဲsorry passage ကိုတစ်ခုလုံးဖတ်ဖို့20 minutes မဟုတ်ဒါမိကုန်းနေလည်းဖတ်ရမယ်မိကုန်းနေကိုလည်းအဖြေထုတ်ရမယ်မိကုန်းနေပြန်စစ်ရမယ်ဒီအချိန်ကြံသေးရဆိုကျမတို့တကယ်ဖတ်ဖို့အချိန်က10 to 15 minutes ရဲ့ကြားမှာပဲရှိပါတယ်အဲ့တော့15 minutes လောက်ဆိုရင်5 minutes နဲ့မိကုန်းနေပြီးဖြေနိုင်ပါမလားဒါလေးတစ်ချက်ဆိုရင်ရှာရှိနော်အဲ့တော့ကျမတို့အမြဲတမ်း skimming နဲ့ scanning ကိုသုံးဖို့အကြံပြုပါတယ်အဲ့တော့ skimming ဆိုတာဘာလဲဆို it's a reading method that gives you a brief understanding of what the topic is so ကျမတို့ skimming လုပ်ခြင်းအပြင် brief idea like a main idea ကိုထွက်စေပါတယ်အဲ့တော့ကျမတို့ကဘယ် overall ကိုရစေတယ်ဒါပေမဲ့ details တွေကိုတစ်ခုမှသွားပြီးပြုမဆိုင်အဲ့ skimming လုပ်တဲ့အခါကျရင် outcome ရမှာဒါတော့ကျမတို့ main idea ရမယ်ဒါမှမဟုတ် overall point of view ကိုရမှာဖြစ်Okay so skimming ဘယ်လိုလုပ်ကြမလဲ skimming လုပ်တဲ့အခါမှာကျမတို့အရင်ဆုံးမှာခေါင်းစဉ်တွေကိုဖတ်တယ်ပြီးတဲ့အခါကျရင်တကယ်လို့များကိုက passage တစ်ခုလုံး skim လုပ်မယ်ဆိုရင် passage တွေရဲ့ structure ဖြစ်တဲ့ introduction body paragraphs and conclusion အဲ့ဒီမှာကျမတို့ introduction ကိုဖတ်တယ်တေချာဖတ်ပါတယ်ပြီးတဲ့အခါကျရင် body paragraphs တွေရဲ့ topic sentence တွေဖတ်ပါတယ်ကျမနောက်ပိုင်းအခါခွင့်တင်တဲ့အခါမှာ topic sentence တွေ supporting sentences တွေအကြောင်းပြောပြသွားပါမယ်အခုတော့topic sentence လို့ပဲနားလည်ပြီပါအဲ့တော့ topic sentence တွေကိုဖတ်ပါမယ် topic sentence တွေကိုဖတ်တယ်တခါတလေကြာရင်အရေးကြီးမယ်ထင်တဲ့မြန်ဖတ်လိုက်တယ်ကျမတို့မျိုးလုံးဝှေ့ပြီးတော့ဖတ်လိုက်တယ်ပြီးတော့အရေးကြီးရဲ့ facts တွေကိုပဲဒီစာပိုက်ကိုနားလည်ဖို့
ဒီစာပိုက်ရဲ့ main idea ဘာလဲဆိုတော့နားလည်ဖို့လိုအပ်တယ်စာကြောင်းလေးတွေ phrase တွေကိုပဲဖတ်ပြီးတော့ကြော်သွားတယ်တစ်ခုလုံးလုံးဝမဖတ်ဘူးပြီးရင်ကျမတို့ conclusion ကိုပြန်ဖတ်တယ်ဒါကိုကျမတို့ skimming method လို့ခေါ်ပါတယ်ကျမတို့တစ်ခုလုံးလုံးဝမဖတ်ဘူး details တွေကိုအာရုံမစိုက်ဘူးပထမဆုံး sentence ပထမဆုံး paragraph introduction ဖတ်တယ်ကြားထဲက topic sentences တွေကိုဖတ်မယ်ပြီးတဲ့အခါကျရင် conclusion ကိုဖတ်မယ်ဒါကို skimming method လို့ခေါ်ပါတယ်အဲ့တော့ကျွန်မ skimming မှာ2မျိုးလုပ်လို့ရရှိပါတယ်ဒီ paragraph တစ်ခုချင်းစီကိုပေါ့နော်ကျွန်မတို့ main idea share skimming method လေးနဲ့နောက်တစ်ခုကကျတော့ဒီ passage ကြီးတစ်ခုလုံးခေါင်းစဉ်တစ်ခုလုံး skimming လုပ်လို့ရတယ်ရှိပါတယ်ဒါနှစ်ခုပေါ့နော်နှစ်ခုလုံးကိုကျမတို့အခါခွင့်တင်တယ်လို့အဆင်ပြေတယ်လို့သုံးလို့ရတယ်ဒါဆို paragraph ကိုဖတ်မယ်ဆိုရင်ဒီမှာ topic sentence ကိုဖတ်လိုက်မှာပေါ့ topic sentence ရပြီးတော့ကျမတို့မှာ concluding sentence ဆိုတာလည်းရှိပါတယ်ဒါမှမဟုတ် ending sentence ပေါ့နော် paragraph တစ်ခုမှာကျမ topic sentence supporting sentences being concluding sentence like having a last word you know so ကျမတို့အဲ့ထက်မှာကျမတို့ topic sentence ကိုဖတ်တယ်ပြီး concluding ဖတ်တယ်နော်အဲ့ဒါကိုကျမတို့ကparagraph ရဲ့ skimming method ပေါ့ဒါဒီလိုဖတ်လိုက်ခြင်းအပြင်ကျမဒီ paragraph က okay ကိုတော့ဘာပြောနေလဲ main idea ဘာကိုပြောချင်နေတာဆိုတာဘာသဘောလဲဘာသဘောပြောချင်နေတာလဲဆိုတာကိုသိသွားမှာဖြစ်ပါတယ် Okay so that's all about skimming method so we're going to move on to scanning method so scanning ဆိုတာဘာလဲပေါ့နော်scanning ဆိုတာကြတော့ကျမတို့ scan လုပ်တယ်ဆိုတော့ scan ဖတ်တယ်ဆိုရင်ကျမတို့လိုချင်တဲ့အချက်တွေကိုဖတ်တာ right ဆိုတော့scanning လုပ်ဖို့ဆိုရင်အရင်ဆုံးကျမတို့ကကိုဘာလိုချင်နေလဲခေါင်းထဲမှာကိုယ့်ရဲ့မေးခွန်းကဘာလဲဆိုတာကိုအရင်သိထားဖို့လိုပါတယ်အဲ့တော့ usually ကျမတို့IELTS passage တွေတွေ့ရခါကြရင်predict လုပ်တယ် visualize လုပ်တယ်ပြီးတဲ့အခါကျရင်မိကုံးကိုသွားကြည့်ပေါ့နော်အရင်မိကုံးကိုသွားကြည့်လို့မိကုံးကဘယ်လိုမျိုးပုံစံလဲ scan အရင်လုပ်ပြီးတော့မှ scan လုပ်ရမလား scan လုပ်ပြီးတော့မှ scan လုပ်ရမလားပြီးရင် intensive reading သွားရမလားဒါကိုကအရင် figure out လုပ်ရမှာပေါ့နော်ဒီမှာတော့ကျမဒီ PowerPoint လေးမှာတော့strategies တွေအကြောင်းပြောပြသွားမယ် strategies တွေဘယ်လိုသုံးရမလဲဆိုတော့ပြောပြပါမယ်နောက်ပိုင်းကျရင်တော့ကျမဒီမိကုံးတစ်ခုလာရဲဆိုရင်ဘယ် method တွေကိုဘယ်လိုအစဉ်လိုက်သုံးရမလဲသုံးသင့်တယ်ဆိုတာကိုပြောပြသွားပါမယ်scanning မှာကျမမိကုံးတော့ဖတ်လိုက်တယ်မိကုံးတော့ဖတ်လိုက်ရင်ကျမမိကုံးနေတိုင်းမှာဥပမာပေါ့နော်keywords တွေရှိတတ်တယ် keywords တွေကို clue တွေပေးထားပေါ့ like what is the name of the person who invented the telephone ဆိုတာကျမတို့ name ကိုမေးနေတာဒါဆိုကျမတို့ရဲ့စိတ်ထဲမှာname တစ်ခုခုတော့ဖြစ်တော့မယ်ဒီအဖြေက okay ပြီးတော့ကျတော့ဘသူရဲ့ name လဲဆိုတော့ it's a person's name နော်ပြီးရခါကျရင်နောက်တစ်ခုကဒါ invented telephone invent လုပ်ခဲ့လို့ဒါကျမတို့ keywords တွေဖြစ်တယ်အဲ့တော့ကျမတို့စာပိုက်ထဲမှာသွားရှာမယ်ဆိုရင်ဒီစလုံးတွေနဲ့ဒီတိုင်း directly ပါဖြစ်ခြင်းဖြစ်နိုင်မယ်ဒါမှမဟုတ်ရင် synonyms တွေ paraphrasing တွေသုံးပြီးတော့စာကြောင်းတွေတော့꿰တယ်ဒါပေမဲ့အဓိပ္ပာယ်တူစာကြောင်းတွေပါတာဖြစ်နိုင်တယ်ဒါကိုကျမတို့တော့ scan မယ်ဥပမာကျမ telephone ဆိုတဲ့ဟာကို like scan မယ် scan တဲ့အခါကျရင် okay telephone တွေ့ပြီဆိုရင် invention ဆိုတဲ့စလုံးလေးများတွေ့မလား invented something quite similar to it ဒါရှာပြီးသွားတဲ့အခါကျရင်ကျမ okay နာမည်တွေ့ပြီဆိုတော့ maybe Alexander Graham Bell ဆိုရင်ဒါဒီအဖြေကိုရပြီပေါ့နော် okay in which year was you know in which year was the telephone invented ပဲထားပါတော့နော်အဲဆိုရင်ကျမတို့ဒါဆိုတော့ကျမ year ကိုရှာတော့မယ် okay အဲဆိုကျမစိတ်ထဲမှာ number တစ်ခုကျမ year ဆိုရင် number digit 4ခုလောက်ရှိတယ်ဒီ digit 4ခုကျမသွားရှာဒါကိုကျမ scan လုပ်တယ်လို့ခေါ်အဲ့တော့ usually ကျမ scan လုပ်တဲ့အခါမှာနာမည်ကို scan လုပ်တာရှိတယ်ခုနှစ်တွေ numbers တွေကို scan လုပ်တာရှိတယ်ပြီးတော့ specific informations တွေကို scan လုပ်တာရှိရပါတော့ဒါလေး scan လုပ်တဲ့အခါမှာအဓိကကိုကဘာကိုရှာနေလဲဆိုတာသိရမယ်အဲ့ဒါသိဖို့ဆိုရင် keywords တွေကိုသိရမယ် keywords တွေ synonyms တွေ paraphrasings တွေကိုသိရမယ်scan လုပ်တယ်ဆိုတာကကျမတို့ paragraph တစ်ခုမှာကိုကဘာရှာနေလဲဆိုတာသိပြီးတော့အဲ့ဒီစလုံးကိုပဲကိုကလိုက်ရှာတာဖြစ်ပါတယ်အဲ့စလုံးကိုတွေ့ပြီဆိုရင်အဲ့စာကြောင်းလေးတေချာဖတ်ကြည့်လိုက်မယ်ဖတ်ကြည့်လို့မှ okay this means the same thing ဆိုရင်ကျမတို့အဖြေရေးမယ်ဒါကို scanning method ကိုအသုံးပြုရလို့ခေါ်ပါတယ် Alright so we have talked a lot about skimming and scanning so let's move on to the next one
intensive reading and extensive reading. Intensive reading ဆိုတာကျမတို့ဒီစာကြောင်းတစ်ကြောင်းပဲပြပြနှစ်ကြောင်းပဲပြပြတစ်ပိုက်ပဲပြပြကျမတို့ဒီတစ်ခုလုံးပေါ့နော်တေချာချာအာယူစိုက်ပြီးတော့ရှိသမျှအကုန်လုံး like sentence structure noun verbs their relations collocations coherence cohesion အကုန်လုံးကိုအာယူစိုက်ပြီးတော့ဖတ်တာကို intensive reading ကိုခေါ်ပါတယ် intensive reading ကအချိန်တအားကုန်ပါတယ်အဲ့တော့ဘယ်လိုနေရာမျိုးမှာအသုံးပြုရမလဲပေါ့နော်အဲ့တော့ intensive reading usually ပေါ့သုံးတဲ့နေရာတွေဘယ်လိုမျိုးလဲဆိုတော့ outcome တစ်ခုခုရချင်တယ်ကိုကlike summary ရေးရတော့မယ်ကျွန်တော်စကားပြေးပြန်ရေးရတော့မယ်ဒီစာပိုက်တစ်ပိုက်လုံးပေါ့နော်ဒါမှမဟုတ်ဘူးဆိုရင်လည်းဒါဒီထဲကနေ list တွေ gist တွေထုတ်ရတော့မယ်ဒါဆိုကျွန်တော် intensive reading လုပ်ဖို့လိုပါတယ်အဲ့တော့ intensive reading ကအချိန်ကုန်ပါတယ်ဒါဆို IELTS reading မှာဘယ်လိုမျိုးသုံးမလဲဆိုတော့ကျွန်တော်လဲတယ်လို့သုံးပါဘူးเนาะ intensive reading တော့သုံးမယ်ဒါပေမဲ့ passage တစ်ခုလုံးကြီးကိုဖတ်မယ်အစား like only a whole paragraph တစ်ခုပဲဖတ်လိုက်မယ် intensively okay ဒီခါလေးကျရင်တို့လေးထားမျိုးနေရမှာဒီ phrase ကပါဒလားဘယ် paragraph တွေမှာပါတယ်လဲလို့လေးထားတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးလေးထားတဲ့ဟာမျိုးမှာကျွန်မ intensive reading လုပ်ဖို့လိုပါတယ်နော်ဒီ meaning ပြောထားတဲ့ paragraph ကဘယ်မှာလဲအဲ့လိုမျိုးပြောတဲ့နေရာရှိပါတယ်ဒါဆိုကျွန်တော်တို့ဒီတစ်ပိုက်ကလေးကိုပဲ intensive reading လုပ်မယ်ဆိုရင် passage တစ်ခုလုံး intensely ဖတ်တာထက်စားရင်တော့ကျွန်တော်တို့အတွက်ချိန်အများကြီးတက်တာပါတယ်တော့အဲ့တော့ intensive reading ကလည်းအသုံးဝင်ပါတယ် okay extensive reading ဆိုတာဘာလဲဆိုတော့ကျမတို့ like novels တွေဖတ်တယ် cartoon တွေဖတ်တယ် manga တွေဖတ်တယ်အဲ့ဒီခါကျရင်ကျမတို့ဘာမှ casually ပဲဒီတိုင်းဒီလမ်းနဲ့ရတာရဖို့အတွက်ပဲဖတ်တယ်ဘာမှကျမတို့စကားပြေလည်းပြန်ပြီးရေးရတယ်လို့စာကြောင်းတွေကိုလည်းပြန်ပြီးတော့မှတ်မိစရာလည်းမလို well ဝါသနာပါဆိုရင်တော့တတိထားကြရပါတော့စာပေလေးလာနေရလို့ဆိုရင်တော့နည်းနည်းလေး intensively read လုပ်ကြရဲဒါမှတချို့လူတွေဒီကအပြောဖတ်တယ် extensive like newspapers တွေ magazines တွေဖတ်တယ်ဆိုရင် extensively ဖတ်တယ်ကျွန်တော်ဘာမှသူများလည်းပြန်ပြောပြစရာမလိုဘူးเนาะကိုကလည်းဘာမှလေးလာဖို့ outcome တစ်ခုကိုထွက်ဖို့ expect မလုပ်ထားတဲ့နေရာတွေမှာသုံးပါတယ် extensive reading ကအချိန်ကုန်တယ်ဒါပေမဲ့များလေးပြီးပါတယ်ဖတ်တဲ့စာများပြီးရပေါ့နော်ကျွန်တော် IELTS မှာ extensive reading မလုပ်ပါဘူး။ဘာလို့လဲဆိုတော့ကျွန်တော်က specific အဖြေကိုလိုချင်နေတဲ့အတွက် extensive reading မသုံးပါဘူး။အဲ့တော့ကျွန်မအခုပြောရတဲ့ strategies 6ခုမှာ5ခုကအသုံးဝင်ပါတယ်။ Okay. So let's do some exercises. All right. So ဒါကျွန်မ reading explorer တွေကစာပိုက်လေးတစ်ပိုက်ကိုသဘောကျလို့ပေါ့နော်ကောင်းနှုတ်ထားဖြစ်တယ်အမှကျွန်မ example လေးပြချင်တာပေါ့နော်ဒါဆိုရင်သူတို့ရဲ့ဒီ whole page လေးတစ်ခုတွေ့ရတယ်ဒီ page တစ်ခုလုံးတွေ့တဲ့အခါမှာကျွန်တော်တို့ကအရင်ဆုံးဘာကိုပြေးမြင်လိုက်လဲဆိုတော့ခေါင်းစဉ်ကိုပြေးမြင်လိုက်တယ်ဒါစာအကြီးကြီးလုပ်ထားနော် The Lost City of Atlantis ဆိုပြီးတော့ alright so the Atlantis city the lost city of Atlantis alright so ဒါကိုကျမတို့ကခေါင်းထဲမှာ okay ဒါဆိုရင်ဘာစလုပ်ရမလဲဆို predict လုပ်ရမယ်ငါ့ကိုဘာအကြောင်းပြောရမှာငါဘာအကြောင်းဖတ်ရတော့မယ်ဆိုတော့ဒီ lost city of Atlantis အကြောင်းကိုဖတ်ရတော့မယ်maybe ဘယ်လို lost ဖြစ်သွားတာလဲဒါမှမဟုတ်ရင်like ဒီ history တစ်ခုခုအကြောင်းပေါ့နော်ဖတ်ရတော့မယ်ဆိုတော့ကိုကမှန်းတော့မှန်းမိလိုက် okay ပြီးရင်ကျမတို့မြင်ရတာတော့တိမ်နေပြပြကြီးနဲ့တိမ်ပြပြမဟုတ်ပါဘူး sorry ပင်လေပြာကြီးပေါ့နော်like မျိုးကြီးတီးထားတယ်ဒါပုံတွေ့တယ်အဲ့မှာပုံတွေ့ရအခါကျတော့ okay ဒီပုံရတော့ဒါ maybe illustration of Atlantis city the city that they mentioned about in the title right so ကျွန်တော် visualize လုပ်တယ်ရေထဲမှာမြုပ်သွားတာဖြစ်မှာပေါ့နော် because ရေတွေ့ရတယ်မြို့ကြီးရဲ့တစ်ဝက်ကရေထဲမှာဆောက်ထားတယ်ဒီဆောက်ထားတယ်ဆိုတော့ဒါရေထဲမှာမြုပ်သွားတာမဖြစ်နိုင်ဘူးဒါကျွန်တော် visualize လုပ်လိုက်ပြီအခုကျွန်မ visualize လုပ်လိုက်တယ် predict လုပ်လိုက်တာ minute နဲ့second 20ထပ်ပိုမကြပါ it doesn't take longer than 20 seconds alright then ပြီးရဲ့အခါကျရင်ကျွန်တော် passage တွေတွေ့တယ်နော် so passage တွေကြည့်မယ်ဆိုရင်ဘာကြည့်လို့ရမလဲဆိုတော့ကျွန်တော်တို့မှာစပြီးတော့ skimming method scanning method intensive reading တွေသုံးရတော့မယ်တော့မယ်ဆိုရင်ကျွန်မ sentence ဒီ passage structure လေးကိုသတိထားစေချင်ပါတယ် passage structure လေးတွေကအမြဲတမ်းလူ
ပုံစံနဲ့တူတယ်ပေါ့နော်ကျမတို့ဒီ title ကကျမအမြဲပြောရဲခေါင်းကျမခေါင်းနဲ့တူတယ်ခေါင်းတစ်ခုလုံး title ကြီးကခေါင်းတစ်ခုလုံးဆိုရင်ကျမတို့ရဲ့ introduction ဆိုတာလူရဲ့မျက်နှာလိုပဲအရင်အရေးပါပါတယ်ကျမတို့လူတစ်ယောက်မျက်နှာကိုခုနောက်ပိုင်းတော့ pandemic ဖြစ်တဲ့အခါကျတော့ mask တွေအုပ်ထားရဲဆိုရင်ဒါတိတ်မမြင်အောင်တစ်ခါလေးကြာရင်လူတာမှားရဟုတ်တယ်မှာဒါမျက်နှာကိုမြင်တော့မှဒီလူရဲ့မျက်လုံးဒီလူရဲ့မျက်ခေါင်း sorry နှာခေါင်း and like the distance between the eyes တော့ကျမဒီ specific details တွေကြည့်ပြီးတော့မှအော်ဒီကတော့ဒီလိုပဲ like မောင်မောင်ဖြစ်မယ်ကြော်ဖြစ်မယ် right so ဒါကိုကျမတို့ကဒီမျက်နှာကိုကြည့်ပြီးတော့ဒါဘာတူဆိုတာသတ်မှတ်လို့ရသလိုပဲဒီ introduction ကိုကြည့်ပြီးတော့ဒါတော့ဘာကိုပြောဒီစာပိုက်ကဘာကိုဒီစာတန်းကဘာကိုပြောရမလဲဆိုတော့ကျမတို့like figure out လုပ်လို့ရပါတယ်ဒါကိုကျမတို့ introduction လို့ခေါ်ပါတယ်introduction မျက်နှာပေါ့နော် okay ပြီးရင်တော့ကျမတို့လူဆိုရင် body ရှိရယ် body ထဲမှာဥတွေကလေးစားတွေအသေးတွေနှလုံးတွေအကုန်ရှိရယ် so details တွေအကုန်ပါမယ် body ထဲမှာ body paragraphs တွေအများကြီးရှိမယ် body paragraphs တွေရဲ့ structure တော့ကျမကပြောခဲ့ topic sentence ရှိရယ် supporting sentences တွေရှိရယ် concluding sentence ရှိရယ်ပေါ့နော် alright ပြီးရခါကျရင်လူဆိုရင်တော့ခြေထောက်နဲ့ limbs တွေပါတယ်တိရစ္ဆာန်တွေဆိုရင်တော့ tail ပါတယ်နော်ကျမတို့အဖျားရှူရတဲ့ ending တွေပေါ့ conclusion တွေပါပါတယ်နော်ဒါတော့ကျမတို့ writing ရေးတဲ့အခါကျရင်လည်းအသုံးဝင်တဲ့ structure လေးပေါ့နော် introduction body paragraph နဲ့ conclusion လေးပါတာတစ်ချက်သိထားသင့်ပါတယ် alright okay ဒါဆိုရင်ကျမအခုဒီ slide မှာskimming နဲ့ scanning ကိုစပြီးတော့ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ကျမတို့အရင်ဆုံးskimming method ကိုပြောကြမှာပေါ့နော် skimming လုပ်တဲ့အခါကျရင်ကျမတို့ကဒီစာပိုက်လေးတွေကိုစာပိုက်လေးတစ်ခုချင်းစီကိုလည်းကျမ skim လုပ်ပြသွားမယ်ပြီးတဲ့အခါကျတော့ဒီ overall တစ်ခုလုံးကိုလည်း skim လုပ်ပြသွားမှာဖြစ်ပါတယ်နော် okay so အရင်ဆုံးမှာဆိုရင်ကျမ skim လုပ်မယ်ဆိုရင်ဘယ်ဟာတွေဖတ်တင်လဲပေါ့ဘယ်ဟာတွေဖတ်တင်လဲဆိုတော့ကျမတို့ introduction ဖတ်တင်တယ်ပြီးတဲ့အခါကျတော့body paragraphs တွေ topic sentences တွေဖတ်တင်တယ်ပြီးရင် conclusion ဖတ်တင်ပါတယ် okay when we read the introduction let's start most people have heard the story of the lost city of Atlantis, but is any part of the story true? So, ဒီစာပိုက်ကိုဖတ်ခြင်းအပြင်ဒီကျမတို့ဘာအကြောင်းကိုပြောတယ်ဘာအဓိပ္ပာယ်ဆောင်လဲ overall sentence တူတူလေးပြောရရင်ဒီ paragraph တူတူလေးအတွက်ခေါင်းစဉ်သေးသေးလေးတက်မယ်ဆိုဘယ်လိုတက်မလဲလို့စိတ်ကူးရပါတယ်ခဏလောက်စဉ်းစားကြည့်ပါOkay ဒါအခုလောက်ဆိုစိတ်ကူးလေးတစ်ခုတော့ပေါ်လာပြီထင်ပါတယ်ကျမအဖြေလေးပြောပြပါမယ်အဖြေကတော့ဒီမှာပေါ့နော်ဒီဟာလေးကျမတို့ဖတ်လိုက်တယ်Is it a true story? We already know that we're going to read about the lost city of Atlantis, right? So, ဒီဟာက true story ဟုတ်မဟုတ်ပြောရမယ်ဆိုတာကိုက idea ရပါနော်ကျမအဖြေက exactly တူကြမှာပါ something similar to this ဆိုရင်မှန်ပါတယ်နော် Is it a true story? Okay so ဒါ is it a true story ဆိုပြီးသွားပြီဒါအတူတူလေးကျမပြောလိုက်တယ် Alright ဆိုတော့နောက်တစ်ခုမှာ body paragraph 1မှာဘယ်ဟာကိုဖတ်တင်ပါလဲဆိုတော့ပထမဆုံးအကြောင်းဖတ်တင်ပါတယ်နော် Over thousands years ago the Greek writer Plato wrote about Atlantis, an island in the Atlantic Ocean. Alright so ဒီအကြောင်းလေးဖတ်ပြီးတော့ကျွန်မဒီ paragraph တစ်ခုလုံးကmain idea ဒါမှမဟုတ် overall point of view ကဘာဖြစ်မယ်ထင်ပါတယ်လဲထပ်ပြီးတော့စဉ်းစားကြည့်ပါအခုလောက်ဆို idea လေးနောက်တစ်ခုရပြီထင်ပါတယ်အဖြေလေးကျွန်မပြပါမယ်ပထမဆုံးကြောင်းဖတ်လိုက်တယ်ပေါ့နော်အဖြေလေးကတော့ origin of the story ပေါ့ဘယ်လို story စခဲ့ is it a true story ဆိုရင်အရင်ဆုံးဘယ်လိုစခဲ့အတိတ်မှာဟောဆိုတော့ကျွန်မတို့စပြီးတော့သူတို့ပြောရပေါ့နော် okay ဒါပြောပြီးရင်ဒုတိယ body paragraph မှာလည်းကျွန်မတို့ဒီ topic sentence လေးဖတ်တယ် many explorers have looked for Atlantis in 2004 explorer blah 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 Alright, so ကျမတို့ဒီ second body paragraph လေးလည်းဖတ်လိုက်ပါတယ် second body paragraph လေးကိုဖတ်လိုက်ပြီးတဲ့အခါကျတော့ topic sentence လေးပဲဖတ်တယ်ဖတ်လိုက်ပြီးတဲ့အခါကျတော့
to figure out လုပ်လိုက်တယ်ဒါကတော့ okay ဒါကြတော့ modern people တွေဘယ်လိုယုံကြည်လို့သူတို့သွားရှာတယ် and have attempted เนาะဒါကိုကျမတို့သိသွားပါပြီ okay အဲ့တော့အဲ့ဒီဟာပုံမူတည်ပြီးတော့result တွေထွက်လာတော့ပြောရနေမှာပေါ့เนาะဒါ true ဟုတ်လားမ true လား true story မဟုတ်ဘူးလားဆိုတာ okay ပြီးတော့နောက် paragraph တစ်ခုမှာလည်းကျမတို့ထပ်ဖတ်ကြည့်ရယ်most people, however, think Atlantis is simply a story. Okay, while other people think that it is true, they attempted to find it, while others people think it's just a story that gives you a moral. So, an opposing point of view လေးပြောထားပါတယ် Alright, so ကျမဒါဖတ်ပြီးသွားပြီဆိုရင် conclusion လေးဖတ်တယ် conclusion ဖတ်တဲ့အခါကျတော့ so what's the island real or not we only know one thing so mystery is a mystery so the overall point of view for this conclusion is it's a mystery so introduction မှာမေးခဲ့တဲ့ question ကို conclusion မှာပြန်ဖြေထားပါတယ်like we haven't figured out yet it's still a mystery like we haven't got the answer Alright. Okay. So ကျမတို့ဒါဆိုရင်ကျမတို့ဒါတစ်ပိုက်ချင်းစီကိုသွားပြီးတော့ skimming လုပ်တာပေါ့နော် Okay. အဲ့ဒါဆိုရင်ဒီ story တစ်ခုလုံးကကျမတို့ဘာပြောချင်တာလဲသူရဲ့ overall point of view like main idea ဘာလဲဆိုတော့ Is the lost city of Atlantis real or ဒါမှမဟုတ်ရင် unsolved mystery of the lost city of Atlantis တခါလေကြာရင် thought provoking ဖြစ်တဲ့ questions တွေကိုကျွန်တော် writing မှာသုံးလို့ရပါတယ်အဲ့လိုမျိုးပေါ့နော် real ဖြစ်လားလို့ကိုသူကမေးတယ်လို့မျိုးလေးခေါင်းစဉ်တွေပေးလိုက်တဲ့အတွက်ခေါင်းထဲမှာ ideas တွေထွက်လာစေပေါ့နော် Okay alright မဟုတ်ဘူးဆိုလဲကျွန်တော် sentence အနေနဲ့ unsolved mystery of the lost city of Atlantis ဒါကျွန်တော်တို့ mystery အကြောင်းပြောပြနေရဖြစ်ပါတယ်Alright ဒါကတော့ကျမတို့ရဲ့ skimming method လေးဖြစ်ပါတယ် skimming method လေးပြီးပြီဆိုရင်တော့ကျမတို့နောက်တစ်ခုသွားလိုက်ရအောင်နော် Okay so ခု scanning method လေးအကြောင်းပြောပြသွားမှာပါအဲ့တော့ scanning method ကိုကျမပြောပြထားတဲ့အချိန်မှာသိဖို့ဆိုရင်အရင်ဆုံးခေါင်းလေးမှာကိုကဘာအချက်လက်ကိုရှာနေလဲဘယ်လိုအဖြေကိုရှာနေလဲဆိုတာကိုသိဖို့အရင်ဆုံးလိုအပ်ပါတယ်အဲ့ကျမ question လေးတွားကြည့်လိုက်ဒါကတော့ answer the question type ပါနော်အဲ့တော့ဒီမှာ question ၄ခုရှိရတွေ့ရမယ် When did Plato write about Atlantis Next question When did Robert Sarmast report finding the remains of a city and number 3 what was the title of Mark Adams' book and number 4 which author thinks Atlantis is just a story so အရင်ဆုံးကျမတို့ဒီလိုမျိုးမေးခွန်းတွေတွေ့တဲ့အခါမှာကျမကပြောခဲ့ keywords တွေရှာမှာဖြစ်ပါတယ် keywords တွေမှာပထမဆုံးကဆိုရင်ရှာကြည့်အောင် when အချိန်ကိုမေးတယ် Plato ဆိုရဲဒီစာရေးဆရာlike အတွေးခေါ်ပညာရှင် and write about Atlantis so when ဆိုဘယ်အချိန်လုံးကလဲပြောနော် when ဘယ်အချိန်လုံးက Plato ကရေးခဲ့တာလဲဆိုကျမတို့အဖြေကို predict မြင်လို့ပါတယ် okay အဲ့တော့ time period တစ်ခုကိုပြောမယ်ဒါမှမဟုတ် year တစ်ခုကိုဖြစ်မယ်နော် alright number 2ဆိုရင်ကျမတို့ရဲ့ keywords တွေက when လူနာမည် Robert and report findings ဆိုတော့ finding the remains ဖြစ်နော်ကျမတို့ရဲ့ keywords တွေဖြစ်မယ်အဲ့အဖြေကိုစပြီးတော့ predict လုပ်တယ်ဆိုရင်ဒါ time period ဖြစ်ပါတယ် alright so နောက်တစ်ခုကိုလည်းတစ်ချက်လောက် predict လုပ်ကြည့်ပါI'll wait for 10 seconds okay so Keywords data for question number 3 it is going to be what the title Mark Adams book so Mark Adams ရဲ့ book ရဲ့ title ပေါ့နော်ပြီးတော့နောက်တစ်ခုက there's a book name လေးဖြစ်မယ်ကျွန်မပြီးနောက်တစ်ခုကကြတော့which author ဆိုတော့ author name ဖြစ်မယ် Atlantis is just a story မယုံနဲ့လို့ပေါ့နော် okay author name ဖြစ်မယ် alright so let's take a look at the first question ကျွန်မ keywords တွေပြန်ပြောမယ် when Plato Atlantis ဖြစ်တဲ့အတွက်ကျွန်မက skimming လုပ်ပြီးသွားတယ် skimming လုပ်ပြီးသွားတဲ့အခါမှာ Plato ဆိုတဲ့ past မှာ Plato က already in the past နော်အတိတ်မှာကျန်ခဲ့လူပေါ့ဒီအတိတ်ကလူအကြောင်းပြောတဲ့အခါမှာအတိတ်အကြောင်းပြောခဲ့တဲ့ paragraph က paragraph B ဖြစ်ပါတယ်ကျွန်မတို့ဒီတစ်ခုလုံးကိုသွားဖတ်မနေဘူးကျွန်မ paragraph B ကိုသွားမယ်ဆိုတာသိ
နော် paragraph B ကိုပဲဖတ်မယ် okay so paragraph B ကဒီမှာဒါဆိုကျမတို့က Plato ဆိုတဲ့စာလုံးလေး scan လုပ်ပါမယ် Plato ဒီမှာတွေ့ပါတယ်ပြီးတော့ Atlantis အကြောင်းတွေ့ပါတယ် okay ဒါဆိုရင်ဘယ်တော့မှရေးထားလဲသူကသိချင်တယ် time period ကိုရှာမယ်ဒီ sentence မှာ over 2000 years ago the Greek writer Plato wrote about Atlantis ဆိုတော့ကျမတို့အဖြေက over 2000 years ago ဖြစ်သွားပါ Alright, so it's simple, right? So number 2 ကိုကြည့်မယ်ဆိုရင် when did Robert Sarmast report finding the remains of a city? So ကျမတို့ဒါ Robert ဆိုတာကကျမ recently scientist တွေတွားရှာခဲ့တဲ့ကိစ္စကိုပြောခဲ့တဲ့အပိုက်လေးအဲ့အပိုက်ကဘာလဲဆို modern people အကြောင်း paragraph C မှာဖြစ်မယ်အဲ့တော့ paragraph C ကိုကြည့်မယ်ဆိုရင်ဒါ keywords ဖြစ်တဲ့ Robert ကိုရှာလိုက်ပါ Robert ကိုရှာတဲ့အခါမှာ Robert ကဒီမှာဖြစ်ပါတယ် Robert ကိုတွေ့ပြီဆိုရင် okay တစ်ကြောင်းလုံးဖတ်မယ် many explorers he's an explorer who have looked for Atlantis and in 2004 okay so when time period we saw the time period here we have already found it it's in 2004 the answer is in 2004ဖြစ်ပါတယ် all right ဒါဆိုရင်အဆင်ပြေမယ်လို့ထင်ပါတယ်ဒါဆိုကျွန်မနောက်တစ်ခုက what was the title of Mark Adams' book နဲ့ which author thinks Atlantis is just a story alright ကျွန်မဒါဆိုရင်အချိန်15 seconds ပေးပါမယ်အဖြေလေးရှာကြည့်ပါ Okay ဒါဆိုရင် number 3အတွက်ကျမတို့ paragraph မှာသွားကြည့်ရမလဲဆိုတော့ Mark Adams ပါတဲ့ paragraph ပေါ့ Mark Adams ပါတဲ့ paragraph က paragraph C မှာဖြစ်ပါတယ် okay so C မှာကျမတို့ title of the book Mark Adams ရဲ့ book ကိုကျမလိုက်ရှာပါမယ်ရှာတဲ့အခါဒီမှာတွေ့ပါတယ် and the name of the book is right there meet me in Atlantis ဖြစ်ပါတယ် So another one, which author thinks Atlantis is just a story? It's an opposing view, right? So in paragraph D and which author? So name of the author, Atlantis is just a story. Just a story, simply a story. It's kind of similar, right? And ကျမဒီမှာဆက်ပြီးတော့ဖတ်ကြည့်တဲ့အခါကျတော့ author name ကိုတွေ့မလားဆိုဒီမှာတော့မတွေ့ပါဘူးဒီမှာဆုံး sentence မှာအဲ့တော့ကျမဆက်ပြီးတော့ဖတ်ကြည့်တဲ့အခါမှာအမှ name တစ်ခုတွေ့ပါတယ် Richard Ellis ဆိုတွေ့ပါတယ် so wrote that there is not a piece of solid evidence for a real Atlantis not a piece of solid evidence ဆိုတာခိုင်မာတဲ့ထောက်ထားတစ်ခုမှမရှိတဲ့အတွက်သူကတော့မယုံ it's just a story လို့ပြောပါတယ် so the answer is Richard Ellis ဖြစ်ပါတယ် Alright so ခုလောက်ဆိုရင်ကျမတို့ reading strategies တွေကိုနားလည်လောက်ပြီလို့ထင်ပါတယ် reading strategies တွေကိုနောက်ထပ် video တစ်ခုလုပ်ပြီးတော့ဘယ်လိုမိကုန်းဒီမှာဘယ်လိုအသုံးချလို့ရတယ်ဆိုတာကိုထပ်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ် Okay so ဒီနေ့တော့ဒီမှာပဲရပ်လိုက်ပါမယ်ရှင်